ဆိုဖုန်းတစ်လုံးဝယ်ပေါ့နော်အာမခံ warranty ဘိုင်းကတော်တော်ရေးပါတယ်တာမန်အချိန်ဆိုလို့ရှိရင်တော့တိတ်တိတာမှာမဟုတ်ပေမဲ့ကိုဖုန်းကရုတ်တရက်ကြာကွဲသွားပဲဖြစ်ဖြစ်ပြတ်သွားပဲဖြစ်ပေါ့နော်အဲ့လိုအခြေအနေမျိုးတွေမှာဆိုလို့ရှိရင်နောက်ပိုင်း after sale service ဘိုင်းဖြစ်တဲ့ warranty ဘိုင်းကအရေးကြီးရဲ့အထက်မှာပါတယ်ဆိုတော့ဒီနေ့ဗီဒီယိုမှာပေါ့နော်မြန်မာနိုင်ငံ official တွင်းတဲ့ brand တွေရဲ့ warranty ဘိုင်းကိုပြောပြတော့ဖြစ်ပါတယ်ဆိုတော့ Apple နဲ့ Insider ပေါ့နော် Apple ကမြန်မာနိုင်ငံ official တွင်းတာမရှိဘူးဒါပေမဲ့ authorized reseller တွေရှိတယ်။ဆိုတော့ authorized reseller တွေတဲကမှကျွန်တော် iPhone Air ဝယ်ထားတဲ့ Android အကြောင်းပြောမယ်ပေါ့နော်။ဆိုတော့ Android ကတော့ဖုန်းတစ်လုံးဝယ်ပြီးကျွန်တော်1 year warranty ပေးဆိုတော့1 year warranty ကတော့တစ်နှစ်အာမခံပေါ့နော်။တစ်နှစ်အာမခံကတော့ဘယ်ဖုန်း brand မဆိုပေးနေကြပဲပေါ့နော်။ဒါပေမဲ့တော့တစ်ခုထူးတာကတစ်နှစ်အတွင်းမှာဖုန်းကွဲသွားရဲဆိုလို့ရှိရင်9900ပေးပြီးတော့ဘယ်နှကြိမ်ဖြစ်လဲလို့ရတယ်ပေါ့နော်။ပြောချင်တာကတစ်နှစ်အတွင်းမှာဖုန်းရုပ်တရက်ကွဲအရှိမှန်ကိုနောက်မှန်ကိုကျွန်တော်တို့9900ပေးရုံနဲ့သူတို့အလကားပြင်ပေးရပေါ့နော်ဒါမှမကြည့်နိုင်သေးဘူးကိုကအတစ်တစ်လုံးလိုချင်ရဆိုလို့ရှိရင်လည်းရတယ်ပေါ့နော်9900ပေးပြီးတော့ကျွန်တော်တို့ဒီဖုန်းအတစ်တစ်လုံးပေါ့နော် replacement လုံးဝအတစ်ဆက်ပြန်လဲလို့ရပါတယ်ဆိုတော့ဒီအာမခံဘိုင်းကတော့တော်တော်လေးသဘောကျရပါတော့အဲဒါကြောင့်လည်းကျွန်တော် Android ကိုကျွေးဖြစ်တာပေါ့နော်ဒါတွေမကသေးဘူးပေါ့နော်2 years battery warranty လည်းပါတယ်ဆိုတော့နှစ်အတွင်းမှာ battery တစ်ခုခုဖြစ်လို့လဲကျင်တယ်ဆိုလို့ရှိရင် free လဲပေးမှာဖြစ်ပါတယ်ဒါ sponsor video မဟုတ်ဘူးเนาะကျွန်တော် information sharing ပဲလုပ်ပေးတာဟုတ်ပြီနောက် brand တစ်ခုကတော့ကျွန်တော်တို့ Vivo ပေါ့เนาะ Vivo တွေကမှနောက်ဆုံးမြန်မာနိုင်ငံဝင်ထားတဲ့ Vivo P70 ရဲ့ warranty အကြောင်းလေးပြောမယ်ပေါ့ဆိုတော့ဒီ Vivo P70 ရဲ့ warranty ရဖို့ဆိုလို့ရှိရင်ဂျွန်2ရက်နေ့မတိုင်ခင်ဝယ်ထားမှကျွန်တော်အခုပြောပြမယ် warranty ရမှာပေါ့เนาะဟုတ်ပြီဆိုတော့ဘာအာမခံပါလဲစရင်1 year screen warranty ပါတယ်ဆိုတော့ကျွန်တော်တိတိကျကျပြောမယ်ဆိုရင်ပေါ့နော်ဒီ1 year screen warranty ကဒီတစ်နှစ်အတွင်းမှာပေါ့နော် screen တခုခုပြတ်ခဲ့သည်ရှိတော့တို့လဲပေးတဲ့ပုံစံမျိုးပေါ့နော်ကျွန်တော်အတိအကျတော့မသိဘူးပေါ့နော်ဒါတော့နောက်တစ်ချက်ကတော့ကျွန်တော်တို့2 year service warranty ပါတယ်ပေါ့နော်ဆိုတော့ service warranty ဆိုတော့ကျွန်တော်တို့လက်ခ free ဖြစ်မယ်ထင်တယ်ပေါ့ပြီးရင်နောက်တစ်ခုကကျွန်တော်တို့4 years battery warranty ပေါ့နော်ဆိုတော့4နှစ်အတွင်းမှာ battery ပြတ်တာတခုခုတက်ခဲ့တယ်ဆိုလို့ရှိရင်တို့ free လဲပေးမဲ့ပုံစံမျိုးပါဟုတ်ပြီ Samsung ကနေပြီးတော့အခုနောက်ဆုံးထွက်ထားတဲ့ Galaxy S26 series ဝယ်ရဆိုလို့ရှိရင်2 years warranty နဲ့ကျွန်တော်တို့ Samsung K Plus 18 month ပေးရပေါ့ Samsung K Plus ကတော့ဘာလို့မသိသေးတဲ့လူရှင်းပြရရင်ကျွန်တော်တို့နောက်မှန်ကွဲရင်အခမဲ့တစ်ချိန်လေးပေးတယ်ရှေ့မှန်ကွဲရင်ကျွန်တော် 70% လောက်တက်တာပြီးတော့လဲခွင့်ရမယ်ပေါ့နော်တစ်ချိန်မှာပဲပြီးရင်ပေါ့နော်2 years warranty လည်းပါသေးတယ်ဒါပေမဲ့အဲ2 years warranty ကတော့ Samsung မြန်မာနေ official တွင်းတဲ့အလုံးတွေကိုပဲဝယ်မှရမှာပါဟုတ်ပြီဆိုတော့ဒါတော့ပေါ့နော်ကျွန်တော်လက်လန်းမီတော့ပြောပြပြီးထားပါပေါ့နော်တခြား brand တွေဖြစ်တဲ့ Oppo တို့ Huawei တို့ Tecno တို့ Infinix တို့လည်းကျွန်တော်တို့1 year warranty ပေးတယ်ပေါ့နော်ဖုန်းတော်တော်များများတော့ကျွန်တော်1 year warranty ပေးပါတယ်ဒါပေမဲ့ဒီလို flagship တွေပေါ့နော်တကယ်ဒီ high end flagship တွေကပဲကျွန်တော်တို့ဒီသူများနဲ့မတူတဲ့အာမခံချက်ပို့ရတယ်ပေါ့ဆိုတော့ Oppo ဘက်ကနေလည်းပေါ့နော်ကျွန်တော်တို့ Reno 50 Pro Max တော့ဆိုလို့ရှိရင်ကျွန်တော်တို့6လအတွင်းမှန်ကွက်ရေး free တစ်ချိန်လဲပေးတယ်ပေါ့နော်ဒါပေမဲ့1 day ဆောင်နေပြီပေါ့နော်အဲအစီအစဉ်ကကျွန်တော်တို့ဒီပြီးခဲ့တဲ့လမှာပုံသွားပြီပေါ့နော်အဲ့ဒါကြောင့်ကျွန်တော်ထည့်မပြောထားတာပါဟုတ်ပြီဆိုပေါ့နော်အဆုံးတက်ရရင်ပေါ့နော်ဒီ warranty ဘိုင်းကကိုကဖုန်းကိုပေါ့နော် serious ရှိရိုးသေးသေးကင်မယ်ဆိုလို့ရှိရင်တော့ဘာမှမဖြစ်ဘူးဒီဘယ်လိုပြောမလဲအရေးမကြီးဘူးပေါ့ဗျာဘာလို့လဲဆိုတော့ပေါ့နော်ဖုန်းတော်တော်များများဝယ်ပြီးဆိုလို့ရှိရင်ဒီ1 year warranty ကပါတယ်ပေါ့နော်ဆိုတော့1တစ်နှစ်အတွင်းမှာကျွန်တော်တို့ဒီ factory error ကြောင့်တခုခုပြတ်ခဲ့သည်ရှိတော့ဒီဘယ်လိုပြောရမလဲကျွန်တော်တို့အခမဲ့ပြင်ပေးကြများတယ်ပေါ့နော်ဒါပေမဲ့ပေါ့နော်ကျွန်တော်တို့ရုပ်တရက်မတော်တဆပြုတ်ကျတာတို့ဒီပျက်စီးသွားတာတို့ဖုန်းမှန်ကွဲတာမျိုးလို့ဆိုလို့ရှိရင်တော့ဒီလိုအာမခံတွေပို့ပေးတဲ့အချက်တွေကတော်တော်လေးမိုက်ပါပါဆိုတော့ကျွန်တော်အခုပြောပြရတယ်ပေါ့နော်ဒီ service ဘိုင်းနဲ့ warranty ဘိုင်းတွေကသူတို့သတ်မှတ်ထားတဲ့ဖုန်းတွေပဲပေါ့နော်ဥပမာ Samsung ဆိုရင် S26 series ပြီး Vivo ဆိုလို့ရှိရင် B70 ပြီးရင်ကျွန်တော်တို့ Android authorized reseller ဆိုလို့ရှိရင်ကျွန်တော်တို့ iPhone 70 series ပေါ့နော် iPhone 70 series ကျွန်တော်တို့ iPhone 70 iPhone Air iPhone 70 Pro နဲ့ Pro Max ပဲရတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီ limited model လေးတော့ရှိရပေါ့နော်ကြည့်ကြမယ်လို့မြင်ပါတယ်ဆိုတော့ဒီဗီဒီယိုတော့ပဲပေါ့နော်နောက်ဗီဒီယိုမှာပြန်ဆုံကြပါ